တာလီကျော်ပါဒီကနေ့စက်တင်ဘာလ22ရက်နေ့နရင်းစရာသတင်းဌာနရဲ့နောက်ဆုံးရရှိထားတဲ့သတင်းတွေကိုကျွန်မအင်မြတ်ခိုင်ကတင်ဆက်ပေးသွားမှာဖြစ်ပါတယ်ဒီကနေ့တင်ဆက်ပေးသွားမယ့်သတင်းတွေကတော့စစ်တွေရန်ကုန်ကားလမ်းတစ်လျှောက်ကစစ်ကောင်စီစစ်စည်းရေးကိတ်တွေမှာခီးသွွားတွေကိုတပ်ပုံနဲ့တိုက်ပြီးစစ်ဆီးနေတဲ့သတင်းရခိုင်တကြံကိုကပောက်အမွေအနေနဲ့ UNESCO စီရင်တည်သွင်းနိုင်ရေးအတွက်စစ်ကောင်စီရဲ့ရင်ကျေးမှုဝန်ကြီးဌာနကစီစဉ်နေတဲ့သတင်းအရှိအလေပိုင်းကိုရောင်စားခံထားရတဲ့အမျိုးသမီး၄ယောက်အထက်က26နှစ်အရွယ်အမျိုးသမီးတစ်ယောက်ဟာအီရက်အစိုးရထံမှခုလုံခွေရရှိသွားတဲ့ဆိုတဲ့သတင်းတွေအပါအဝင်ထူးခြားတဲ့ပြည်တွင်းပြည်ပသတင်းတွေကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်ရှင်။စစ်တွေရန်ကုန်ကားလမ်းတစ်လျှောက်မှာရှိတဲ့စစ်ကောင်စီရဲ့စစ်စီရေးဂိတ်တချို့မှာခီးသွွားတွေကိုတပ်ပုံနဲ့တိုက်ပြီးစစ်ဆီးနေတယ်လို့ခီးသွွားပြည်သူတွေရင်မောင်းတွေနဲ့ဒေသခံတွေစီကနေသိရပါတယ်။စစ်တွေမျိုးကကြောက်တန်းဂိတ်ကြောက်တော့တမနဲ့အမ်းမျိုးနေအထက်ကစစ်စီရေးဂိတ်တချို့မှာစစ်ကောင်စီတပ်ဖွဲ့ဝင်တွေဟာဓာတ်ပုံတွေကိုကင်ဆောင်လာပြီးဓာတ်ပုံတွေထဲကပါတဲ့လူတွေကိုခီးသွွားတွေအထက်မှာရှိမရှိစစ်ဆီးနေတာဖြစ်တယ်လို့အမည်မဖော်လိုတဲ့ရင်မောင်းတယောက်ကပြောပါရယ်ခီးသည်တွေရဲ့မှတ်ပုံတွေနေရဲလိပ်စာတွေကိုလည်းမင်းမြန်းစစ်စီရုံတိတ်မကစစ်ကောင်စီတပ်ဖွဲ့ဝင်တွေကသူတို့ကင်ဆောင်ထားတဲ့ဓာတ်ပုံတွေအထက်ကလူတွေနဲ့တူမတူကိုပါစစ်ဆီးနေကြတာဖြစ်တယ်လို့လည်းသိရပါရယ်ဒါအပြင်ပြီးခဲ့တဲ့ရက်ပိုင်းကလည်းအမ်းမျိုးနေအနာကစစ်စည်းရေးဂိတ်တစ်ခုမှာရန်ကုန်ကနေလာတဲ့ခရီးသည်တင်ကားပေါ်ကခရီးသည်အမျိုးသားနှစ်ယောက်ကိုလည်းဖမ်းဆီးထားလိုက်တယ်လို့သိရပါတယ်။အခုနောက်ပိုင်းစစ်တွေရန်ကုန်ကားလမ်းတစ်ချောင်းမှာရှိတဲ့စစ်ကောင်စီစစ်စည်းရေးဂိတ်တွေမှာစစ်စည်းမီးမျက်နှာတွေကိုအရင်ကထက်ပုံမတင်ကျပ်လာနေတာဖြစ်ပါတယ်။ပြီးခဲ့တဲ့ဩဂတ်စ်လ29ရက်နေ့ညပိုင်းကလည်းရန်ကုန်ကိုသွားမဲ့ခရီးသည်တင်ကားပေါ်ကမြေပုံမျိုးနေစိတ်တရားရွာကလူငယ်နှစ်ယောက်တို့ဟာကွာမြို့တောင်ချောင်းစစ်စည်းရေးဂိတ်ကနေရခိုင်တပ်တော် AA တပ်ဖွဲ့ဝင်တွေဆိုတဲ့တန်တရားနဲ့ဖမ်းဆီးခံခဲ့ရပါတယ်။ရခိုင်ပြည်ထေကစစ်ကောင်စီစစ်စည်းရေးဂိတ်တွေမှာရခိုင်လူငယ်တွေကို AA တန်တရားနဲ့ဖမ်းဆီးစစ်ဆေးနေတာကြောင့်တာမန်အယက်သားခီးသွွားပြည်သူတွေဟာစစ်တပ်စစ်စည်းရေးဂိတ်တွေအရှိကိုရောက်ရင်စိုးရင်ထိတ်လန့်နေကြရတယ်လို့လည်းဒေသခံတွေကပြောဆိုကြပါတယ်ရှင်။ရခိုင်ရိုးရာတကြံကိုကပ္ပရင်ကျင်းမှုအမွေအနှစ် UNESCO စီရင်တဲ့တင်သွင်းနိုင်ရေးအတွက်စစ်ကောင်စီရဲ့ရင်ကျင်းမှုဝန်ကြီးဌာနကစီစဉ်နေတယ်လို့သိရပါတယ်။ပြီးခဲ့တဲ့စက်တင်ဘာလ14ရက်နေ့ကစစ်တွေမျိုးရင်ကျေးမှုပြတိုင်းမှာပြတိုင်းတာဝန်ရှိသူတွေကစစ်တွေမျိုးကစာရေးဆရာတချို့နဲ့ရခိုင်ရိုးရာတကြံနဲ့ပတ်သက်ပြီးအလို့သဘောဆွေးနွေးခဲ့တယ်လို့သိရပါတယ်။ရခိုင်ရိုးရာတကြံပွဲဟာမြန်မာနဲ့ထိုင်းနိုင်ငံတွေမှာကျင်းပနေတဲ့တကြံပွဲနဲ့မတူဘဲတမုံထူးခြားမှုရှိတဲ့အဓိကအချက်၅ချက်ကိုဆွေးနွေးခဲ့ကြတာဖြစ်တယ်လို့ဆွေးနွေးပွဲကိုတက်ရောက်ခဲ့တဲ့စာရေးဆရာတွေကပြောပါတယ်။ရခိုင်တကြံရဲ့ထူးခြားတဲ့အချက်၅ချက်အထက်မှာရခိုင်ရိုးရာနဲ့သာသွေးတာနတ်တော်ရည်နဲ့ဖရာရည်တက်ပေးတာရိုးရလောင်းလေးတွေနဲ့ရေကစားကြတာတွေဟာတမုံထူးခြားတဲ့အချက်တွေဖြစ်ပါတယ်။ဒါအပြင်နှစ်ဆန်းတရက်နေ့မှာတက်ကြီးပူဇော်တာငါအရှင်လွတ်တာအင်ရှင်မှာခေါင်းဆင်းမင်္ဂလာပြုလုပ်တာတွေလည်းထူးခြားတဲ့အချက်တွေဖြစ်ပါတယ်။ရခိုင်တကြံဟာမဟာသက္ကရ123ခုနှစ်မှာရခိုင်တညဝတီပြည်ရှင်ဘီရင်စန္ဒသူရိယကမဟာမုန်ိစင်တူတော်မြတ်ကိုသွန်လောင်းပစ်စီတဲ့အခါတိုင်းသူပြည်သားတွေကနတ်တော်ရည်နဲ့ဖရာစင်တူတော်ကိုပတ်ဖြန်းပူဇော်ပြီးပူရှင်တဲ့နတ်တော်ရည်တွေနဲ့ပြည်သူတွေဟာတယောက်နဲ့တယောက်ပတ်ဖြန်းကစားရကနေရခိုင်ရိုးရာတကြံရေကစားမှုစတင်ပေါ်ပေါက်လာတာဖြစ်တယ်လို့သိရပါတယ်။အရှိအလေပိုင်းကိုရောင်စားခံခဲ့ရတဲ့ရခိုင်အမျိုးသမီး၄ယောက်အထက်ကအသက်26နှစ်အရွယ်တယောက်ဟာအီရက်အစိုးရထံမှခုလုံခွေရရှိသွားတယ်လို့သိရပါတယ်။ခုလုံခွေရရှိသွားသူကတော့ဝေဝေခေါ်မမျက်အေးဆန်းဖြစ်ပြီးတော့ပြီးခဲ့တဲ့ဩဂတ်စ်လ26ရက်နေ့ကအီရက်ရေထဲမှာဖမ်းဆီးခံရပြီးတဲ့နောက်နိုင်ငံတကာရွှေ့ပြောင်းနေထိုင်သူများအဖွဲ့ IOM ရဲ့အကူအညီနဲ့အခုလိုခုလုံခွင့်ရရှိသွားတာဖြစ်ပါတယ်။လက်ရှိကြံ3ယောက်အထဲမှာအီရက်နိုင်ငံကိုရောင်စားခံရတဲ့မဟန်နေထွန်း22နှစ်မာတန်နေထဲ25နှစ်တို့ကျန်ရှိနေသေးပြီးအင်တွင်အကြက်ဖက်ခံနေရတဲ့အပြင်အသက်အန္တရာယ်ချိန်ချောက်မှုတွေနဲ့လည်းကြုံတွေ့နေရတယ်လို့သိရပါတယ်။ကျန်တယောက်ဖြစ်တဲ့မဝင်းဝင်းလှိုင်ကတော့ပြီးခဲ့တဲ့ဩဂတ်စ်လ28ရက်နေ့ကဆော်ဒီအာရေဗီယာနိုင်ငံကဒူဘိုင်းနိုင်ငံကိုပြန်ပို့ခံခဲ့ရတာဖြစ်ပြီးလက်ရှိမှာဒူဘိုင်းနိုင်ငံမှာရှိတဲ့မြန်မာတန်ယုံနဲ့အဆက်အသွယ်ရရှိထားပြီးဖြစ်တယ်လို့သူတို့ကိုကူညီဆောင်ရွက်ပေးနေတဲ့ရခိုင်အမျိုးသားကွန်ရက်ကဥပဒေအကြံပေးရှင်နီတော်ဝိုင်းသူစာကနရီစီယာသတင်းဌာနကိုပြောပါရယ်သူတို့ဟာစစ်တွေပုံနာကျွန်းမြောက်ဦးနဲ့ရသေးတောင်မြို့နယ်တွေကဖြစ်ကြပြီးအခုနှစ်မေလအတွင်းကဒူဘိုင်းကအလှပြင်ဆိုင်ကိုပို့ပေးမယ်ဆိုပြီးပွေစားရဲ့လိန်လေရောင်စားမှုကိုခံခဲ့ကြရသူတွေဖြစ်တယ်လို့သိရပါတယ်ရှင်။မြောက်ဦးမြို့နယ်အထက်ကရွာပေါင်း၈ရွာကဒေသခံတွေအားထားနေရတဲ့နဂတ်မြောက်ဦးလမ်းပိုင်းဟာဆူဆူဝါးဝါးပျက်စီးနေတဲ့အတွက်ဒေသခံတွေတွာလာရေးအခက်အခဲနဲ့ကြုံတွေ့နေကြရပါတယ်။
နိုင်ငံကနေပစုံဖေးရွာကိုဆက်သေးထားတဲ့အရှင်နမိုင်လောက်ရှိတဲ့မြေသားလမ်းပိုင်းနဲ့ပစုံဖေးရွာကနေမြောက်ဦးမြို့ထမရေရက်ကွက်အထိဆက်သွေးထားတဲ့အရှင်နမိုင်နဲ့လေးပါလုံးရှိတဲ့ကြောက်လျှောက်လမ်းပိုင်းတို့ဟာအခုမိုးရေမှာပျက်စီးနေတာဖြစ်တယ်လို့ပစုံဖေးကြီးဝအောင်ရှိုးရေမုံဦးထွန်းမြားကနိုင်ငံသားတဲ့ထဏာကိုပြောပါရယ်။အဲဒီလမ်းကိုပစုံဖေးနဂံဘာညိုတော်ဝင်းငခရွာမင်္ဂလာစီစပ်
ဒီကနေ့စက်တင်ဘာလ23ရက်နေ့နရီစီယာသတင်းဌာနရဲ့နောက်ဆုံးရရှိထားတဲ့လူတီတာခန်တွေကဆိုပါတယ်မြောက်ဦးကျက်လက်ဖွံ့ဖြိုးရေးဦးစီးဌာနကတော့လာမယ့်နေရာဒီမှာအဲ့ဒီလမ်းကိုကွန်ကရစ်လမ်းအဖြစ်ခင်ပေးမယ်လို့ပြောဆိုခဲ့တာရှိတယ်လို့ပစုံဖေကြီးရအောင်ရှိုးရေးမှဦးထွန်းမြားကပြောပါတယ် အစ္စရေးနိုင်ငံကထိတွင်ထုတ်လုပ်လိုက်တဲ့ညရဲ့တုတ်နေပညာသုံး AI တင်္ကာသစ်တစ်မျိုးကိုအစ္စရေးကကွေရေးဝန်ကြီးဌာနကအင်္ဂါနေ့ကထုတ်ဖော်ပြသလိုက်ပါတယ်။ဘာရက်ခေါ်လျက်စီလို့နာမည်ပေးထားတဲ့အဲ့ဒီတင်္ကာအသစ်ဟာ AI နေပညာသုံးမျိုးဆက်သစ်တင်္ကာအမျိုးအစားဖြစ်ပြီး AI အခြေခံအာရုံစနစ်နဲ့လုံဆောင်တာတွေပါဝင်တယ်လို့သိရပါတယ်။360ဒီဂရီအထိလက်ပတ်ကြည့်ရှုနိုင်တဲ့တင်္ကာမောင်းနှင်သူအတွက်ရင်မောင်းခမောက်လည်းပါဝင်ပြီးတော့ တင်ကာထဲလက်နက်စခရင်မျိုးစုံနဲ့ထိန်းချုပ်ရေးစနစ်လည်းပါဝင်တယ်လို့သိရပါတယ်။အခုထုတ်လုပ်လိုက်တဲ့အစ်ရေဒိုရဲ့AIတင်ကာဟာစစ်မြေပြင်အနေအထားအမျိုးမျိုးကိုအခြေခံပြီးအစစ်မြေအမိပေးကွက်ကဲသူကိုယ်တိုင်တင်ကာထဲလိုက်ပါစရာမလိုဘဲနဲ့လိုအပ်သလိုစေခိုင်းနိုင်စွမ်းရှိတယ်လို့လည်းဆိုပါတယ်။တမန်နီမြေကွင်းလို့ခေါ်တဲ့တင်ကာရဲ့ရေမောင်းခမောက်ဟာရေမောင်းကိုအပြင်ဘက်ကမြေကွင်းတွေက
ရာတွေကိုဖျက်ချနိုင်တာမို့စစ်စည်းရေးလုံခြုံမှုကိုပိုပေးနိုင်တယ်လို့ဆိုပါတယ်။တင်ကောင်းမောင်းသူအနေနဲ့တင်ကောင်းအမိုးဖုံးကိုဖွင့်ကပြည်မကိုကြည်ဖို့မလိုတဲ့အတွက်ကြောင့်ရန်သူရဲ့ရှောင်မြောင်ပြစ်ခတ်တဲ့အနေကနေလဲကင်းဝေးသွားစေနိုင်တယ်လို့ဆိုပါတယ်။ဒါကြောင့်ဗာရက်တင်ကရဲ့ဆွမ်းဆောင်ရင်းနဲ့ရန်သူနဲ့အနေကတိုက်ပွဲတွေဆင်နွှဲနိုင်မှာဖြစ်ပြီးတင်ကောင်းအမြောင်ည
ရဲ့နေစဉ်သတင်းတင်ဆက်မှုတွေကတော့ဒီလောက်ပါပဲ။နောက်နေ့တွေမှာလည်းထူးခြားတဲ့သတင်းတွေကိုတင်ဆက်ပေးသွားမှာပါ။ကျမတို့နရီစရာသတင်းဌာနကထုတ်လွှင့်တဲ့သတင်းတွေကို www.narisia.com မှာဝင်ရောက်ကြည့်ရှုနိုင်တယ်လို့ Facebook, YouTube နဲ့ Telegram တို့မှာလည်းဝင်ရောက်ကြည့်ရှုနိုင်ပါတယ်။နရီစရာရုပ်သံကိုကြည့်ရှုအားပေးကြတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်။အားလုံးကျန်းမာရွှင်လန်းကြပါစေရှင်။